ဦးလေးအချိန်တန်ပြီအခုစက်ယုံကအထွတ်အထိပ်ရောက်နေပြီဖောက်တယ်ဒီအကုန်ကျွန်တော်ဘက်ပအောင်လှုပ်ပြီးပြီဒီနည်းအားလုံးကိုအပီးသိမ့်တော့မယ်မင်းတို့ဒီကနေထွက်သွားတော့အခုစက်ယုံရဲ့ပိုင်ဆိုင်မှုရောဖောက်တယ်ဒီရောငါလက်ထဲမှာပဲကျွန်တော်အခွင့်အရေးတစ်ချိန်ပေးခဲ့တယ်နော်အခွင့်အရေးမင်းကငါ့ကိုဘာလုပ်နိုင်မှာမို့လဲမင်းခိုးယူသွားတဲ့စည်ရင်းနေနဲ့ဖောက်တယ်လိပ်စာတွေကငါတို့ကြိုတင်ပြင်ဆင်ထားတဲ့အတုတွေပဲဘာမဖြစ်နိုင်မှာမင်းလက်မထိုးထားတဲ့စာချုပ်ထဲမှာတစ္ဆာဖောက်ဖြက်ရင်လက်ရှိပိုင်ဆိုင်သမျှအကုန်ယော်ရမင်းဆိုတဲ့အချက်ပါတယ်မင်းလောဘတက်ပြီးလက်မထိုးတော့မှဒါကိုတိချမမြင်လိုက်ဘူးထင်မယ်လေအရင်ကကြည်စူးတွေကြောင့်ကျွန်တော်ရေးမတိုင်တော့ဘူးအခုချက်ချင်းထွက်သွားပါကျွန်တော်တို့ကြားမှာညီကိုဆိုတာဒီနေ့ကစပြီးမရှိတော့ဘူးဦးလေးကျွန်တော်တို့အစီအစဉ်တွေအကုန်ပြက်ကုန်ပြီသူတို့ကကျွန်တော်တို့တည်းတလှန့်တာနေတယ်ငါအတွက်အသုံးမကျတဲ့တူကဘီးထွက်နေလိုက်တော့မင်းစီကဘာမှညှို့လင်းလို့မရတော့ကြည်စူးရှိတူကိုမမိတလို့တစ္ဆာဖောက်ကူလည်းနေရမပေးတော့ဘူးအခုကစပြီးကျွန်တော်တို့လုပ်ငန်းကိုရိုးတောင်းမှုနဲ့ပဲရှိစမယ်ဒါမှငါညီလောကမှာအောင်မြင်ခြင်းအုံနောက်တင်မကဘူးလူမှန်ဖို့လေလူတွေကွာတစ္ဆာရှိခြင်းကဒါထာဝရအောင်မြင်မှုကိုပြီးနိုင်